ကချင်ပြည်နယ်မိုးကောင်းမြို့မှာရေဘေးဒုက္ခခံစားနေရတဲ့သူတွေအတွက်အခုအညီအထောက်အပံ့တွေလိုအပ်နေပါတယ်ဒီသတင်းကိုတော့ဒေါ်သင်းသင်းရွယ်ကပေးပို့ထားပါတယ်ရှင်ပြီးခဲ့တဲ့ရက်ပိုင်းတွေကမိုးတဲထန်စွာရာတွန်းတာကြောင့်ကချင်ပြည်နယ်မိုးကောင်းမြို့ရဲ့ရက်ွက်တချို့မှာချောင်းရည်တွေမြင့်တက်လာပါတယ်ဒါကြောင့်ဒေသခံတွေအနေနဲ့ရေဘေးဒုက္ခတွေခံစားနေရပြီးကူညီထောက်ပံ့မှုတွေလိုအပ်နေတာပါလက်ရှိမှာတော့ဒေတာခံတွေအနေနဲ့နေရေးစားရေးအတွက်ဒုက္ခရောက်နေကြပါတယ်။ပဲတဲ့လူဒီကလည်းပဲဒုက္ခရောက်တဲ့လူကများတယ်ဆိုတော့တခါလေပေါ့နော်မနေ့ပိုင်းမှလာတယ်မနေ့ပိုင်းချမင်းထုတ်လေးတွေလာတယ်တခါလေတည့်ရလုံးလဲမလာဘူးပေါ့နော်အဲ့လိုမျိုးခက်ခဲကတော့အမျိုးမျိုးကြုံရတာပေါ့တနေကုန်လဲစားပြမပေါ့နေလိုက်ရတာပေါ့နော်ဒီလိုရေတောက်ရအောင်ဆိုရင်လဲမူးရခံပြမတောက်ရတယ်ရေတန်ဘူးကမလုံလောက်တဲ့ကန္ဓာလေးဖြစ်တယ်ဆိုတော့အဲ့လိုမျိုးလဲဖြစ်တယ်ပေါ့အကြောင်းလဲကျမတို့ကဘာပဲဖြစ်ဖြစ်ဒီလိုကျမရေပိုင်းဆိုင်ရာလဲတော်တော်များများဖြစ်လာတယ်ပေါ့နော်ဒီရေမကောင်းတဲ့အတွက်ဝမ်းယောဂါတွေဖြစ်တယ်ပြီးတော့အဲမူးကလည်းရေကြီးတာနဲ့မူးကလည်းအတကုံယွာတွေဆိုတော့မူးအဆက်မပြတ်ယွာဆိုတော့အအေးမိတာလို့ဘာညာတို့လည်းဖြစ်ကြကျမရေမကောင်းတဲ့လူများခင်ဗျာခမဲစေဝါကုသမှုပြုလုပ်နေပါလေဆိုပြကြမလို့ကလေးများလူကြီးများဝမ်းရှောဝမ်းပြည့်ချောင်းဆိုးဖျားနာများရှိခဲ့ပါကဒီပေးပါကျွန်တော်တို့ဒီအိမ်မှာစုရဖြစ်နေကုသပေးပါဖြစ်ပါတယ်ခင်ဗျာဒီလိုရေကြီးမှုတွေကြောင့်မြစ်ကြီးနားမန္တလေးရထားလမ်းတွေမှာရေလွှမ်းတာတွေလည်းဖြစ်နေပါတယ်အခုဒီမြစ်ကြီးနားမန္တလေးတော်တဲ့ရထားလမ်းကပေါ့နော်မိုးကောင်းရဲ့လမ်းပိုင်းမှာဒီရထားတန်လမ်းကိုရေကြော်နေတာကိုမြင်တွေ့ရတာဖြစ်ပါတယ်ရေကြီးတဲ့အတွက်ကြောင့်ကချင်ပြည်နယ်အတွင်းလမ်းခရီးတွေခက်ခဲသလိုရေဘေးဒုက္ခတွေတွေဟာစမ်းမရေးအခက်အခဲတွေလည်းဖြစ်နေပါတယ်ခတ်တဲ့စခန်းနေရာနေပြီးတော့လာကြတဲ့လူနာတွေနောက်ကျမတို့နှစ်ရက်လိုက်ပြီးတော့ဆေးကုသတာတွေနဲ့ဆိုရင်လူနာအလုံး100ကျော်ကုသပြီးဖြစ်ပါတယ်ဒီမှာအတွေ့အများတာတော့အေးမိပြီးတော့နာစီချောင်းဆိုးဖြစ်ပြီးဖျားတာညောင်းကိုက်ပြီးတော့ဖျားတာဝင်းလျှောတာတွေအများဆုံးတွေ့ရပါတယ်မိုးကောင်းမြို့နယ်မှာရှိရဲ့နောင်ကိုက်တော်ကြာအင်းပဟောင်းစတဲ့နေရာတွေမှာရွေလွှမ်းမိုးနေတာဖြစ်ပြီးလက်ရှိမှာရေဘေးကြုံတွေ့နေရတဲ့ဒေတာခံတွေအတွေ့မိုးကောင်းမြို့နယ်မှာရေဘေးဒုက္ခတဲ့စခန်း၅ခုလောက်ဖွင့်လှစ်ပေးထားတာရှိပါတယ်။ကျမတင်းတင်းရွယ်ပါရှင်။